ตยารณาจ้อยอกดอมูลาจะกงดอยอกีตุรอสีมะอะลุงสิฉันตาจินโกอิจำมาจินปี้สงสวาเนอุเซนโหบยอปะตะเมติสสะเตยามะกูนาเลนานัยยะบาสีนาเลอไดเลตี้จะบาสีตี้เดไดเลดิบวะดิขันธามะส่วนยะกิงตันตระดุขขะเลสะตึ้งไนดอ ปกฤตปกุญญะญาဖြစ်ကြပါစီလို့ရှင်းဥစွာမေတ္တာပို့တာပြလိုက်ပါတယ်เนาะသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖ ສຽງທະຄິນເຈຊູຊິນອະບ້ອງໂຕອາປູໂຊເຈຊູສັດຕໍອາພິນລະກາອຸຊິນຍັດຫມောက်ໂຕຍະນິດຍານາຈ້ວຍຍောက်ລາຈາໂຕຕັນຕະຣາອີສຸຍດໍມິໂຕອະບ້ອງໂຕອາເຈຊູສັດຕໍອະນີເນຂໍຈາບໍມາຜິດໄປອະລຸນໂຕຕຽາຊິຄິນໂຕໂຊອະບ້ອງໂຕເລຕັນຕຍາກະຊີລາແກ່ຈາລະເນອະມຍະ မတော်ခဲ့ကြဘူးတဲ့မိဘဆွေမျိုးညာတကာဆိုတာမရှိတာမို့လို့ယခုလို့ဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမသာသနာနဲ့တွေ့ကြိုက်ကလေးမှာသာယသမီးရေစီဝါကြီးနဲ့တင်မိလျော့ပေါ့ဆမနေကြပဲနဲ့မိမိကိုမိမိကဲတင်နိုင်တဲ့ဝိပဿနာအလုပ်တွေကိုမမေ့မလျော့ကြိုးစားလုပ်ကြပါလို့ ชิวซัวลีซาซัวเนี่ยไต่ต้นมาเนาะเดี๋ยวอารมณ์เตียรอเนี่ยตุ้ยผู้ล้วยกันล่ะสงสารเนาะตัวเราพุทธภาษาเยมานักงานนี้มาพุทธภาษาอะเหมียนซุงกู้กวนเนี่ยไปตลอด ဘုရားဤအဆုံးအမသစ္စာတရားကိုနာဘူးတဲ့လူနဲ့မနာဘူးတဲ့လူပဲတင်းကများနာဘူးတဲ့ထဲမှာကိုသိတဲ့လူနဲ့မသိတဲ့လူပဲတင်းကများဘုရားနာတိုင်းလဲသိတယ်မသိနဲ့တော့အဲ့တော့ပထမတရားနာပြစ်အောင်ကြိုးစားရမယ်ပထမပါလဲနာဘူးတဲ့ထဲမှာကိုသိတဲ့လူနဲ့မသိတဲ့လူပဲတင်းကများဘုရားနာတိုင်းလဲသိတယ်မသိနဲ့တော့အဲ့တော့ပထမတရားနာပြစ်အောင်ကြိုးစားရမယ်ပထမပါလဲနာဘူးတဲ့ထဲမှာကိုသိတဲ့လူနဲ့မသိတဲ့လူ
bàn yào chào Hò chá thá chè gù A lùa đà gù tì bào Tù rò sì gà Mìa tì yà nà Lì yò zòa a chì Mẹ phù khuê Yà lì tì gàn dà Lục nhà mà lù Lì ngà lì sạp tì thà lì Đà rà bà thamà tà bù tì tà tàn tì wà Tù rò gàu sì gà phù lù rì Bà lù tà lì Tụi rõ gõng mà sĩ gà mì vù, tụi đà vò ả rì à thà vò gõ nè mà đuôi vù sù yên. Tụi rõ gõng lù, tế xà tì à rì nà chá quên, dạ nè mà. Tụi rõ gõng sĩ gà bì rò hô bì, sĩ gà bì yên bà lù à mà lê, tụi rõ sĩ gà mẹ tì à nà. Nhi mẹ dò xin chê dò tà mô xì dò tế xà tì à vù nà yà mê. Ê là tụi rõ gõng nà sĩ gà đà hà, tụi rõ gõng nà gà. Vô thu biết gì đi, là lạ bà đi, bông gàn đi, lô chiên lô chiên gà yà mà là, à sông mà nà yu vô chiên gà. Thì đức khu lê, bố đà bà đàm nhà mà lưu miu đi, à thu đà đi thà bì đọc, mặt nà yà mẹ, chê lô, mà bà. Tù rò gọng tì yàu nà xin gà mì bì, xô yên, tù mẹ dò áp hiện lạy nê chà rà rò, bố gù đù nào lạy. Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Đã chín cắt chín hạ Mà nè khu mà là mà nè khu Mà bà nè Tụi rô bông rô gô chí ra tụi rô kê xa bà nè Cô nè mà xa mà bú Hãy là phá xin cô rô mẹ chí ra Đã gô nè bà thà bí bió thà ra xí dè Ú tên ngô nhà ú miu mà lê đà Mà thà mà Tí tín tí rai gà rì bió chen nà rì rò mía jì bè ông nào thè mà bì chân nì bió chen lạc.
ကျေးဇူးရှင်ဘုရားဆရာတော်ဖျာကြီးကတရားတလုံးကိုတရက်ကိုတလုံးမပြောဘူးညများများမပြောဘူးကိုယ်စင်းတို့ကအချိန်သိမ့်နေတယ်အတွက်ပြောတယ်ပြောတယ်တလောက်တော့အတတ်နိုင်ဆုံးရှင်းအောင်ပြောပြပေးဆိုတော့ကောင်းလို့ကြိုးစားပြီးမှတ်ပါအဲ့ဒါဒီမှာဗီဒီယိုလည်းရိုက်နေတယ်စိတ်ခွေလည်းသွင်းထားတယ်အဲ့တော့ပြန်နာကြည့်ရင်တဖြည်းဖြည်းမှတ်မိတာလေးမယ်လို့မျှော်လင့်ပြီးတော့ပြောတဲ့တလောက်တော့အတတ်နိုင်ဆုံး
ดูดิอยู่ซะอမျိုးမျိုးเนี่ยอยู่ซะနေတဲ့အဲထဲမှာပုံနာကြီးတယောက်ကဘုရားကိုမေးဘူးတဲ့အရှင်ဘုရားတဲ့အရှင်ဘုရားမရှိခင်တုန်းကမပွင့်ခင်တုန်းကသဗ္ဗညုတ္တဘုရားရဲ့လို့ဝမခံခင်တုန်းကလောကမှာတကောရှင်နေသိမ့်များတယ်မြေရှုနိုင်တဲ့ပုဂ္ဂိုလ်မိုးပြန်နိုင်တဲ့လူအုံဖတ်လောက်တဲ့လူအကြမ်းမြင်ရတဲ့လူတကောရှင်နေသိမ့်များတယ် ဘုရားရှင်ဘုရားဖရာရေလို့ဖြစ်လာတော့တကောရှင်မရှိဘူးနဲ့ဂုံနဲ့တဲ့လောကကြီးဆုပ်ယုပ်သွားပြီဖရာဘုရားပွင့်မှာလောကကြီးပါဖြစ်တယ်ဘာမရှိတော့လို့တကောရှင်မရှိတော့လို့နော်ဒီတော့မှဘုရားရှင်ကိုရောမြတ်ကြီးကပြန်လည်ပြီးမေးတယ်ပုံနာကောင်းပါပြီတဲ့ဒါဖြင့်လောကမှာတကောဘယ်နှမျိုးရှိသလဲအဲ့တော့တရားဓမ္မတွေ ดูရှိပါတယ်ဦးဇင်းဖြင့်ဟဟတတ်တော်သိတော်အတိပညာရှင်အတတ်ပညာရှင်များစွာရှိပါလိမ့်မယ်ဦးဇင်းတို့အနေနဲ့မသိသေးမတတ်သေးတဲ့လူကိုအဓိကထားပြီးဟောရတဲ့အတွက်မေးတဲ့နေရာမှာလဲသူတော်ကောင်းတို့ကိုအထင်သေးလို့မေးခြင်းမျိုးမဟုတ်ပါဘူးတရားတစ်လုံးကိုသိအောင်ပြောခြင်းလို့မေးတယ်လို့မှတ်ပါနော်အဲ့တော့ဒီလူကောင်မှလဲဦးဇင်းတို့အထင်မသေးဘူးဘာဖြစ်လို့လဲဆိုတော့ ဦးဇင်းတို့ထက်တက်တက်တိတဲ့လူတွေလူပညာရှိယဟန်ပညာရှိပညာဦးမျိုးနဲ့မှများစွာရှိပါလိမ့်အဲ့ဒီပုဂ္ဂိုလ်များကိုလည်းဦးဇင်းကဦးဇင်းကိုဦးဇင်းအနှံမှားတယ်ဦးဇင်းပြောတဲ့ထဲမှာလိုအပ်တာချွတ်ရင်းသွားတာတိမ်းဆောင်းသွားတာရှိရင်အချိန်မရွေးဆုံးမပေးနိုင်တယ်လို့ဒါဦးဇင်းကိုဦးဇင်းအနှံမှားတယ်နော်အဲ့တော့ဆရာတစုအနေနဲ့လာပြီးတော့တော်တော်ကောင်းတို့ကိုအဲဆရာလောက်တာမဟုတ်ပါဘူးကိုသိထားသလ
khu trà gu bà nè miu xì tà lè bông nà sù rà bông nà mập xì tà gu trà gu sù yên miu xù rà mù bian nà tù miu xì yi chàng dì rà xì bì nàu xì tì nà lè nì rà miên nì rà trà lau phè nà lè rà rà ê tì vì rà sì tò mù rì yà bò bì nì bà tà bò lì dì bà sè khu dì bà tò tà trà lau phè chè nà bò ê rò phà yà gà bông nà yì rà mè mà tì mà tà gà lò gà mà trà gu dông miu xì rà ตะโกเป็นမျိုးရှိလဲသုံးမျိုးပါလဲဆိုတိအိဒိပါရိဟာရိယနှစ်ကအာဒေသနာပါရိဟာရိယသုံးကအနုသာရဏိပါရိဟာရိယဆိုပြီးတော့တကုသုံးမျိုးအဲ့တော့အားလုံးအကြမ်းမြင်များသွားအောင်နှုတ်ကပြောတာဆိုတာသွားအောင်ပြောကြည့်အောင်เนาะတကုเป็นမျိုးရှိလဲ သုံးမျိုးတိကအိဒီပါရိဟာရိယယောဂီအိဒီပါရိဟာရိယโอเคအိဒီပါရိဟာရိယနှစ်ကအာဒေသနာပါရိဟာရိယအာဒေသနာပါရိဟာရိယအဲဒါတို့သုံးအနုသာသနီပါရိဟာရိယအနုသာသနီပါရိဟာရိယတကုဘယ်နှမျိုးသုံးမျိုးပါဗျာသုံးမျိုးရှိတယ်ပုံသားရေးတယ်အဲ့တော့တိ အိဒီပါရိဟာရိယဆိုတာကဇံအပိန်ကြီးတွေရပြီးတော့အိဒီပတ်တကိုးတွေနဲ့မြေရှိုးနိုင်တယ်မိုးပြန်နိုင်တယ်ဟုတ်ပြီနော်ရေပြင်ကိုမြေပြင်လှုပ်ပြီးတော့လမ်းလျှောက်နိုင်တယ်မြေပြင်ကိုရေပြင်ဖြစ်အောင်လုပ်နိုင်တယ်အဲ့ဒါအိဒီပါရိဟာရိယတဲ့အဲ့ဒါအိဒီပတ်တကိုးတွေ ဒိဗ္ဗစက္ခုဒိဗ္ဗသောတာနတ်မြေလုံးကဲသို့တောင်ချတောချကဘာချမြင်နိုင်တယ်နတ်တို့ရဲ့နာကဲသို့တောင်ချတောချကဘာချပဲမဲ့ကြားနိုင်တယ်အဲ့ဒါအိဒီပါရိဟာရိယနှစ်အာဒေသနာပါရိဟာရိယနှစ်ကဘာလဲ
อาเดธนาบาริหาริยะสรแล้วชีพิติฮ้อเลยนอกพิติฮ้อเลยเวลาตองบงเปรียงตองบงนี้อย่าละก้องเทวาสกุลเทวาโสดาอภิญญ์ตะโกริอย่าละก้องชีพิตินอกพิติตีพี่တော့เมชีพวะก็บาพิแก่ดาชีพวะก็บาพิแก่ดานอกบาพิเลยกุ้มเมฮ้อล่ะนี่ไม่ชีวล่ะเออทีนี้บายองวะละแต่ละก้องเนี่ยบายองวะมะละลุละไม่ก้องมุ ဒီလိုမျိုးရှေ့ပြည့်တီကိုဟောတဲ့အာဒေသနာပါရိဟာရိယဒီလိုတကိုးတွေလည်းလောကမှာရှိတယ်ရှင်းသလားတိကမြေရှိုးပြတဲ့မိုးပြံပြတဲ့တကိုးနှစ်ကရှေ့ပြည့်နောက်ပြည့်ဟောတဲ့တကိုးဘယ်နှမျိုးရှိပါလဲနှမျိုးအဲ့ဒီမှာနံပါတ်3 อนุตตาตนิปาริหาริยะอนุตตาตนิปาริหาริยะဆိုတာအကောင်းဆုံးအမှန်အကြောင်းအကျိုးကိုဒေသနာအစဉ်အလိုက်ဆုံးပါလေရှိတဲ့တကူတဲ့တကူဘယ်နှမျိုးလဲကဲအဲ့ဒီတကူ၃မျိုးထဲမှာဒီမှာနံပါတ်3ကအကောင်းဆုံးအမှန်မှန်ကိုခွဲခြားဝေဖန်ပြတဲ့အဆုံးအမ အဲ့တော့တကူ၃မျိုးထဲမှာဘယ်တကူကတန်ဖိုးရှိဆုံးလဲနံပါတ်3တကူကယုံသလားဒါဖြင့်တို့တကူပြမယ်လို့ရှာမလားအဆုံးမပေးမယ်လို့ရှာမလားရှိပုံနာကိုလည်းမေးတယ်ပုံနာကြီးကြီးတယ်အဲ့ဒီတကူ၃မျိုးလောကမှာရှိတယ်မင်းလက်ခံသလားလဲရှင်ပြသည်တော့မြင်ပါပြီတကူ၃မျိုးအားလုံးကမြင်သလားစိတ်ထဲမှာသိတယ်နော် ဒီတော့အခုဦးဇင်းကမေးတယ်ဘယ်တကူအကျဲ့ဆုံးလဲပုံနာကိုလည်းမေးတယ်ပုံနာအဲ့ဒီတကူ၃မျိုးထဲမှာမင်းဘယ်အမျိုးကိုအားကိုးမလဲတဲ့ဆိုတော့တပည့်တော်နံပါတ်3ကိုပဲအားကိုးမယ်ဖျားတဲ့ဘာဖြစ်လို့လဲပုံနာပြောတာလဲဆိုတော့ဘုန်းတော်ကြီးနာတော်မူသောမြတ်စွာဘုရားတဲ့အဋ္ဌိပါရိဟာရိယဆိုတာမြေရှိုးပြတဲ့မိုးပြံပြတဲ့ဆိုတာ เมล่เปียตโลบาเว่เตตุอะตุเปียตวาดากู้ด้วยบ้ามาไม่อยากูชี้ดล่ะเมล่เสียอี้อ่ะโจเล่แท้อโหกะเล่อုပ်เปียนพ้วยเปียมวยถั่วล่ะเด้เออโจอ่ะมวยผิดตวาดล่ะมวยแท้ดาโลมวยผิดดาล่ะเฮ้ยเลยโจอ่ะတော့มวยไม่ผิดกูมวยอ่ะมวยโจอ่ะโจเว่โตก็เค้าเนี่ยรู้ญัตสิเด้อโจอ่ะมวยผิดตวาดะบายะแก่โต ဘာမှမရဘူးမျက်လက်ဆရာရောင်းတဲ့ဆေးဝယ်ပြီးပြန်လာရုံရှိတာပဲအဲ့တော့တကိုးကြည့်တဲ့လူသွားကြည့်တော့သူကမြေရှိုးပြတဲ့မိုးပြန်ပြတဲ့မြေခုံးမွေးတွေဖြူလာတယ်မဲလာတယ်ပေါ့လေအဲ့တော့လှုပ်ရှင်ဟာလှုပ်ပြခင်ဗျားတို့ဘာရခဲ့တော့ဆိုတော့ဘာမှမရဘူးမျက်လက်ကြည့်ပြန်သလိုပဲတဲ့အာကိုးစရာမရှိဘူးရှင်တတ်ကြလားတော့ခင်ဗျားတို့ကောင်းကင်ပြန်တယ်ဆိုတော့တော်တော်ထင်ကြီးရှင်ကြီးနေတာဘ
ตัวเนี่ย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 เนี
chuyện mà cô à cô lâu mà ra là mua lụa bán lâu mà giàu biết là sao mua phải cô à cô sao mà chịu bị đến đoán bị u mệt đấy bị đến chơi biểu ông ấy biểu là bà thu rồi bà thu cô à cô chơi mà ông mà cha mẹ biểu là bà thu cô à cô chơi ông nào mày xin là mấy chị gì bà chơi ông mà rồi anh này anh này lấy không phải bà mà lâu mà nhà bù để đại mẹ đã lấy của cha mà tham gia rồi lấy gì chăn nào bù vậy xin là cha mà yêu cầu nhìn qua của sao sao u ru ta bảy à miao ni à ha ra miao sao cha mà yêu cầu không là giờ này chỉ lúc cha mà yêu cầu mà là giờ này chỉ lúc mất đi bông nám mà ra mà xì bù xin là đã lâu như thế nào luôn mất đi bố rồi mà ra xù ra mà xì bù cô bé bố rồi phía bên gì là bé, bà tôi tôi gì đuổi biểu biểu, xin đuổi biểu biểu, đúng không bà đó là,
xin đoạt số là UV biểu đồ ra, thế đó số là mình nên nó được đi đoạt ra, hiểu không nào? Cảm ơn các đại tham gia thì mà mình xin đủ lấy đeo đoạt ra về, nó bố bố ông bố mẹ ông xin cũng đeo mày, gì nữa? Mất gì nữa là biểu đấy, hả? Con anh ấy xin xin khó vì con này, chơi chơi lù là cái, mất gì nữa đấy, hiểu không? ပါပြီလို့ကမ္မတက္ကဒသမာဓိဋ္ဌိမှာမရှိတဲ့အတွက်ဒီလူတွေကမိစ္ဆာဓိဋ္ဌိနိယတမိစ္ဆာဓိဋ္ဌိငရဲကဒီကဘာပြည့်ရင်နောက်ကဘာပြောင်းခံတော့ကမှာမြဲတဲ့တရားဒါပေသင်္ခါရအဲ့ဒါကိုသူတို့ကအသက်ကိုဆွဲဆန့်ပြီးတော့မတရားဆောက်အောင်မယ်ဆိုတော့ချင့်ယုံပေါ့ဗျာရှင်းသလားဒါပေသဒ္ဒကမ္မတက္ကဒကိုယ်ကံနဲ့ကိုယ်လာတာသူကသာအုံဖွဲ့လုပ်ပေးလို့ချမ်းသာရင် ကံကံရဲ့အကျိုးဆိုတာရေထဲမြောင်းလိုက်တော့။ဒါရှင်းလား။အာရဲလို့ပြောတာပေါ့။နော်သူမင်္ဂလာအဲ့ဒီဘိုးတော်လိုင်းလဲလိုက်ခုတယ်။နတ်ကတော်လိုင်းလဲလှုပ်လိုက်ခုတယ်။အထက်လန်းအောက်လန်းအကုန်လှုပ်ခုတယ်။မကျေနပ်အကုန်လာမေးလိုက်။ရှင်းသလား။မပိုင်ရင်ဘာတစ်ခုမှမပြော။ရှင်းတယ်နော်။မကျေနပ်တဲ့လူအကုန်လာမေးနိုင်တယ်လို့ခွန်နှစ်စိန်ခေါ်ဟောတာတရားမှမလာသေးဘူး။ ဟုတ်ပြီလားအဲ့ဒါသူတို့ကိုမုန်းလို့ပြောနေတာလားမဟုတ်ဘူးခမည်းတော်မှားမှာသူ့လို့ပြောတာရှင်းတယ်နော်အဲ့တော့အယူအဆတစ်ခုလွဲသွားတာနဲ့ငရဲကမပြန်ရတော့ဘူးတဲ့မှတ်ထားကြနိယတမိစ္ဆာဒိဋ္ဌိဒီနေ့တဲ့နော်သူတို့ယူဆကသာသနာတော်ကြီးကိုတဲ့နောင်ပေတရားဖရာဖရာတိစောင့်ရှောက်မလို့တဲ့အသေးအတွက်အရှင်အတွက်ဒီနေ့အံကောင်းဖြစ်ထားတာ เนาะအဲ့တော့မှတ်ထားပါလို့မင်းတို့ဘုသူတ္တလေးလဲဆုံးအောင်လောက်ကြအောင်ငါပြောမယ်ဒီဖရာရဲ့သာသနာရှိသေးရင်နောက်ဖရာပွင့်လို့ကိုမရဘူးကျင်တဲ့သလားအဲ့တော့နောက်ထပ်ရှာမရှင်းတဲ့သာသနာဟာကွယ်ကျင့်တိုင်းရင်ကွယ်ပါအဲ့တော့အခုခင်ဗျားတို့သာသနာရှိသေးသလားရှိသေးရင်တိုးတက်အောင်တည်တတ်အောင်စင်ကြယ်အောင်ထိမ့်သိမ်းရမှာဘုသူတာဝန်လဲအားလုံးကျင်တတ်ပြီနော် အဲ့တော့အာရေသနာပါရိဟာရိယလေသူ့ဟာသူပြောတာရှိတာလုံးတော့ဘသူကိုယ်တိုင်လုံးယူရတာလေဒါဖြင့်ရင်သာဟာရိယလေမှတ်ထားပါဘုရားကဒီတုတ်တော်မှာအေပုံနာတဲ့ရှင်းပြတော့ပြည့်တယ်ဟောရှစ်ဆယ်ရာခိုင်နှုန်းအထိမှန်တတ်တယ်ဒါပေမဲ့အဲ့ဒါအကြောင်းရင်းတော့ဘောဘူးအကြောင်းမှန်ကိုခဏနေရှင်းပြမယ်သဘောပါတယ်နော်ထဲကောင်းပြီဒါဖြင့်အာရေသနာပါရိဟာရိယရောအာကိုလို့ရသလား ကောင်းပြီနောက်ဆုံးတကူကပါလေအနုသာသနီပါရိဟာရိယပြန်ပြောအားလုံးညီညီညာညာလေးလို့စမ်းပါအဲ့ဒါဘုသူစကားလဲကုသိုလ်ရတယ်ပြောတာပြောရှင်းသလားပေါ်ဘုဘုဘုရားသကလုံးတစ်လုံးကိုခင်ဗျားတို့မှတ်ထားမိတယ်ဆိုရင်ကိုဘာဖြစ်နေလဲကုသိုလ်ရနေတဲ့ဒါနိဗ္ဗာန်ရောက်ကြောင်းနေပဲ อนุทาทนีปาริหาริยะอาจารย์โจอก้องโซอมะอมันโกเวบันซ้องมาดัดเดอนุทาทนีปาริหาริยะอุตุมิงคละตะโกปะละ17วาชิเนาะยะหันวุฒะ17ชิเออตะวากระเดะตะยาฮ้อละ17วาชิดาตะโกปะมาปะเชกะนันอยู่มะละติสสะเตยะนะ မပေးနိုင်လို့မဟုတ်ဘူးเนาะဘယ်လိုလဲခြေကနံပြောဆိုရင်ဒီတစ်ပတ်အတွက်တစ်လုံးနဲ့ပြောပြီးပြန်တော့မယ်ဟမ်ကြပါယူမလဲရှင်းသားသွားပြီရှင်းသားသွားပြီဒီလိုပေးသမျိုးရှားနေတာသဘောပါတယ်เนาะတကယ်လို့မိခဲ့ရင်လည်းတစ်လုံးရမ်းပြောရုံပေါ့เนาะအဲ့တော့တကယ်ကတော့မိမိကိုအကောင်းအဆုံးဆုံးမတတ်တဲ့ အဆုံးမသာလျင်တန်ဖို့အရှိဆုံးဒါမို့တကိုယ်သုံးမျိုးထဲမှာဘယ်အမျိုးအားကိုရမလဲအဲသုံးတလုံးသာအပိုင်ကိုင်ထားပေါ့ဗျာဒီလိုလားမဟုတ်ဘူးမဟုတ်ဘူးအနုသာသနီပါရိဟာရိယကျင်နတ်သလားကောင်းပြီမနေ့ကပြောခဲ့တဲ့အဆက်စမယ်အခုသူတော်ကောင်းတို့ဘယ်ဘဝရောက်နေလဲလူဘဝရောက်နေတယ်အဲ့တော့လူဆိုတာဘာလဲ
จาวุเรลูเรเนเนสั่นเจนเนบาโลออกมาไม่ดีเนาะล้วมมัวออกแล้วไม่ออกไหนมูฮะเออเอาลงที่อ๋องเปลี่ยนเปล่าจังอูซุเนาะลูซูราติกูจินสาดะตอจังลูลูซูรามาตะไลสามากูจินสาเสกมาท่านเนาะมาท่านเนาะเอ๊ะ ฮะหาลุตะตัวจองรู้เอ้กูจีนมาสาได้ยังดอกกะมาတော့ชี้ปัญญาရှိတယ်ဆုံးမထားတာရှိပါတယ်ကိုเนี่ยနိုင်ရင်အဲ့ဒါမိမိဒီလိုခက်တာပေါ့ကျားတို့ကကိုเนี่ยနိုင်နိုင်ပြီးတော့သူများကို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 တော့အထင်ကြီးထားတယ်သူများကြသိအထင်သေးတာဘူးတကားပြောရင်သူများမကောင်းကြောင်းကိုကောင်းကြောင်းဟုတ်ကဲ့လားအဲ့ဒါဘာဖြစ်နေလို့သူကိုจีนစာစိတ်ပြောင်းနေတယ် ကိုကျင်းစာစိတ်ပြောင်းရင်သူစိတ်ပြောင်းသွားပြီလို့ပြောရမှာပေါ့ရှင်းသလားကဲလမ်းအခုတို့လမ်းသွားကြရင်တည်းတယောက်ကများလမ်းစီကမှပြီးကိုရှေ့ရောက်လာရင်ဘာလို့လွတ်မတယ်ဆဲလွတ်မှာဒါတော့ကလေးမှမသိဘူးလားဟင်မသွားရဘူးလားကိုကလည်းလေးမှန်ရင်ဟောက်ချင်တော့တာဘူးဗျ ผมเลยตู้อาจารย์ตู้เนี่ยตู้โจษิบาเลยมั้ยเล่ยอ่ะก็ไม่ออกมาเนาะหลุดไร้ติบาเลยฮะเออตู้มันเลยตู้ต้องการเนี่ยตู้ชื่อมั้ยตู้อ๋อต้องการอยากนี่แหละเต็มมาเอซีตั้วเอซีตั้วเสยอีถ้ามาเองทุกข์ยอกตัดเนี่ยเมตตาเล่ห์เนี่ยเปล่าไล่กุตุยะเลยฮะเข้าป่ะล่ะเฮ้ดานี้มาไม่ติดหูล่ะตะคาเนี่ยหลุดวนไต่တော့มั้ยบ่รู้ลงล่ะจ้ะล่ะลูกกุตุล่ะอกุตุล่ะเออไต่แล้วขันเอามั้ยอกุตุเลยเพียงเอามั้ยเดโหเลยยอม
thấy biểu hiện sống như là lao sâu này. Xin là, tại vì cô này nãy gì bà, cô lấy bia ya khai em má ra về. À má cái này lùi bà đó là. Vì thế xin lông cho tôi rồi bóng lý lý là nhu thông ra mà. Tôi mẹ ngã là cô một thông này. Xin là, bà lâu lấy rồi, à má cái này lùi, dù cô chính xa chi bà. Cô chính xa đạt đó chẳng bà khó lên. Ta ná cái ưu ná dây xì đó chẳng. Lu số ra cái lúc nào dây xịt đấy đấy, chỉ này nghe nhem, mà lâu vụ, lu mai chỉ này nghe nhem mà lâu vụ, ai nói yaya cả ông ra phía đằng này hình như học chuyện này đã ba giây biểu đó luôn, ai làm ba thằng thay ra, xem mà là, ai là tên này lâu lâu biểu là này ngay hoa là một vụ biểu viên hoa này, xem này nó. Ở đó yaya cả ông cả đó là yaya quay công chúa lâu à bé lúc vừa đó, đang vừa lúc ministry, minister, ministry rồi là quân chỉ chăn à, rồi bà má bây giờ quân chỉ rồi tôi đâu khai nhà này, mua vụ ministry rồi là ministry lúc ở chỗ sao, lúc mua ở chỗ sao bốc cổ của minister rồi, cái là quân chỉ rồi bây giờ là ba chỗ sao nữa rồi, cô chỗ gì sao này là quân chỉ mua vụ. Xin là, chỉ nói cái là hệ, là ba giây biểu đó luôn. Cô bé cô ye ye lưu đâu mà vụ, đúng không bà luôn, lấy bộ quá. Xin là, là lưu số là cái lưu nào giây xì à, lưu số là ba lẻ. Các bạn cái lưu nào giây xì đó cháu, lưu, alo xin là. Hãy ngã mi bà về ngã ta thân mi ngã biểu lại bây giờ mẹ bà gì biểu bia ê để tôi thua rồi mà lâu này đi tu bây giờ chú yên chạy lại chi ô ta thân mi à bà hòa thân à bà lại chi ô nó khô à hòa thân à mà bà vẫn xìa vòng lâu khai nọ lưu đi ta lưu ta thân mà mùi bây lại chả nè lưu đu bê xin là cô xìa vòng này chú gà xì gồm cú yêu Walaupun salah hobi badi macam tu, no, dia nak leh umat saya awak ni apa aja saya jadi dia, tu dia si siaw dolly, saya awak sura aku no 008 dia, 008 tu dia, dia apa? James Bond number kan 007, era baru biola leh sura lu dia aku tu baru aku mah ambil kan saya malu bet tak bangun 007. Mau bela?
con này yao miao ở chú thao lan gì đó tôi mấy khán giả mà lúc ta bài nói chuyện đó khu xe quân này là 008 lên mà nhà khác xin là hay là về đây là tha cho mình đó giá mà lâu dài này ta thấy xe ra nhau thì không biết đâu ở công bà biết gì nào เสียวอนเนี่ยเสียวอนมาปัญญาได้หมดบ่ผู้เปียเอจูเคชั่นฮะเอจูเคชั่นมาเป็นสแตนดาร์ดไม่ใช่บ่ครับเนาะถ้าเราพูดดีๆมันบ่บ่ไม่ค่อยมันดีปัญญาเยฮะปัญญาเยเป็นสแตนดาร์ดไม่ใช่ผู้ไว้ษาก็เป็นบวยยาบวยยาไส้ปันก็เป็นบวยยาบวยยาปัญญาရှင်สู้ยินปัญญาရှင်ดันดูเวโลมาบ่ก็ตะกะโตตะกะโตแต่ละคําโกโกโกเสียวอนยุคอินเจเนียร์ยุคสุไส้อ้างเลยล่ะไว้ษาไส้ปันไม่ได้ชิมเอ้อมาตะกะโตบามอกขาจีอุจอเมฆผู้เราไม่ใช
alo đan đuôi gì quá, rồi à anh chết toàn này anh mà tất cả cũng xích bàn lên bàn chết là, thì đây mày, cô lại đamma ha đamma vậy, nó, phong nhi à agu rồi lâu rồi lại phong nhi u agu rồi chú, cái mà phong nhi mua lô khuyên lô mày rồi, mà không, đamma cái gì cả agu rồi lâu rồi lại, đamma cái gì cả mà gấu chú, cái mà, xin là giao giá lâu lên giao cả giao giá mà cao chú mấy mà lâu lên mấy mà cao chú giá mà làm giao là đó mà luôn dhamma is dhamma thế giá hả thế giá về phụ cụ mà quay vu xin là ai đó alo đi về nhà đáp về nhà mà mama ngang ngang mà đáp vu làm giao mà vui đáp vu số gì alo alo lên cho chồng mà chỉ biểu là đã giao mà luôn rồi cao luôn đi cô diễn xa ra do giáo lưu nị ta nà gà rù nà dê xì do giáo lưu nà chè bì đoài nó lâu cô diễn lại xa bì ta nà gà rù nà lê xì bì đông bà lô giáo xin diễn đông tây á xì do giáo lưu bà biết đấy lưu á sinh nhân đông đi á sĩ đệ tuệ a cao a số khỏe ra đi a cao số vô phụ tử đó nó a cao mà số mà đi ra đó là mà đi nó bây giờ nó đi á nà đi lẹ bố vệ xin đó là a má mà ngó đi đó là a cháu a chú vô vô đi ra đệ nhà mà chú vô là đá biết sinh nhân nhân sĩ lô bà khó lệ lưu ở đó lưu mà số lô gì, à cao này số, khoe gia tỷ bì số gì, à cao lâu mà là số lâu mà, bao lâu mấy? Bao lâu mấy? Số đàn thoại đi. Ở đó mà cao mu mà làm gì? Mà sao này, mà sao này, mà đi làm, đi nghe bì. Mà cao mu mà làm gì? Mà lâu già này, phiền biếu. À bao ông ở là ông mới biết ông mới đoạt được, nhớ, à lúc vừa đã biết đi, ta nói gì à, ta nói đi mà phải xin này, ta mới đoạt được lưu biết xong mình đó, mà cao mu mà làm gì, cao mu mà làm gì, lâu chi áo, lâu, ai làm mà lưu biết đam ấy, xin là, đó cao mu thua là bao khổ là này. Lobha, Dodha, Moha, Mabare, Aloha. Cao mu, Kudu, Turu Beno. Đã biết, mà cao mu thu ra bà lên. Lobha, Dodha, Moha, Pare, Aloha. Xin là, ế là cao mu nế, mà cao mu, ế là a cao su khuê lại đó. Và khuê lại đó. Ở đó cao số khỏe ra đào bà khó lệ. Lưu. Nào, a cháu, a chú. Nào bà lệ. A cháu chú mà vui bàn bia dì à đi hù. Tên đi ra tên đi, chú bì bió tòa mẹ.
ဒီနေ့အခြေခံအကြောင်းအကျိုးကိုပြောမယ်။ဘာအခြေခံ?အခြေခံအကြောင်းအကျိုးမှတ်တာ။ကျွန်တော်ကတော့အခုလူဘဝရလာတော့စီးစိမ်ဥစ္စာလိုအပ်မလိုအပ်။လိုရတယ်နော်။စာဝတ်နေရေးအတွက်မရှာရဘူးလား။ရှာနေရတော့ဒီစီးစိမ်ဥစ္စာပြည့်စုံမှဒါနာနဲ့လုံလိုက်မယ်သီလပဲလုံနိုင်မယ်ဆိုတာမသိကြဘူးလား။ ဒီကြတော့လူဘဝမှာတင်းတောင်တင့်တယ်ချမ်းချမ်းသာသာနေနိုင်မှုဘာလို့အလဲစီးစိန်လိုအပ်တယ်အဲ့ဒီစီးစိန်ဥစ္စာရဲ့အကြောင်းရင်းဟာဘာလဲဒီကွက်ကွက်ကလေးပဲဖြစ်ဖြစ်ကြည့်သမ်းပါဗာလဲဒါနာအဲ့ဒါအကြောင်းရင်းမှတ်တာစီးစိန်ဥစ္စာပစ္စည်းရှိခြင်းမရှိခြင်းပြည့်စုံခြင်းမပြည့်စုံခြင်းရဲ့အကြောင်းရင်းဟာ ဒါနာအလုံးမလိုက်ဗေဒနက်ခနဲ့ဆိုင်သလားတောက်ကြသားစနေသားနဲ့ဆိုင်သလားဗင်္ဂဘွားမရဏဘွားနဲ့ဟောဆိုင်သလားရှင်းတယ်နော်အဲကျုပ်ကတော့ကြက်လာတာသူတို့ဘင်္ဂတောက်ကြတာနော်ဘင်္ဂဘွားဆိုတော့ဘင်္ဂဘွားဆိုတာဘင်္ဂဘွားမှာပြက်ပြားစွာဖွားလာရမည် ကျန်စီသမျှဟာပြက်တတ်တာမသွေမှတ်ရမည်ဆွဲထားတယ်။ဟောဟုတ်ပါကျန်ကျန်ပြက်တာ။ဟောပါကျန်ကျန်ပြက်တယ်ဆိုတော့ဘင်္ဂဘွားမို့လို့ပြက်တာ။ဘာဖြစ်လို့အကြောင်းမကောင်းလို့အကျိုးမကောင်းတာခမရလိုတတ်မရဘူးဆိုတာအကြောင်းမကောင်းလို့ ကိုယ်ကမှဒါနမျိုးစိအောင်အောင်မလုပ်ခဲ့ဘူးတော့ဟောလူထားတဲ့ကားလည်းအဆုပ်ဟမ်နေရတဲ့ကြောင်းကလည်းအဆုပ်ဟမ်တော်သေးတယ်သင်္ကန်းကောင်းလေးတော့ဝတ်ရသေးလို့ဟမ်ဒါလေးလုံးမဲ့ကြံလိုက်ပြက်ပြန်ပြီဆိုတော့စွဲတာဩဘင်္ဂဘွားဟုအောင်မှသူ့မင်္ဂလာကိုဒီလိုလုပ်လို့ဘယ်ရမလဲမင်းတို့ဘေးရင်သုံးဖို့ပြောင်းပြန်လာမလိုက်မှာမကြံမဲနဲ့ထလုပ်ပလိုက်တော့ပြီးတော့ ရှင်းသလားအဲ့တော့ဒါမှမဟုတ်ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့အတူတူဖွားတာဗေဒင်သုံးပုံယုံကြည်ယုံကြပေါ့နော်ဖွားပဲတော့ဘယ်နှယောက်ရှိပေါ့ဘယ်နှယောက်ဆိုဘောဓိပင်ကြီးကဖျားဖြစ်တယ်တရားထက်တစ်ချိန်နဲ့ဖွားတာပဲဗျဟမ်အဲ့ဒါယုံကြည်မယုံကြည်ထဲ့တာတော့ကြည့်တာတော့ခန္ဓာကမြင်းကြီးရောအတူတူတစ်ချိန်နဲ့ဖွားတာဘာလို့သူတို့ကဖျားမဖျားလား ရှင်းသလားအကြောင်းကောင်းမှအကျိုးကောင်းမှအကြောင်းမစင်ကြရင်အဲ့တော့ဘာကဘလို့ဖွာထားတာကိုယ်လုံးလာဝရိယနဲ့ကံပေါ်မှာမူတည်တယ်ရှင်းသလားအဲ့တော့အကြောင်းကျိုးနားမလည်ခင်ဗျားတို့ရောင်ဝါဖြစ်အောင်မှတော့ဒီလေဥသူမင်္ဂလာပြောတာရှင်းသလားအဲဒါမှသူတော်ကောင်းတို့လမ်းမှာမဟုတ်ရောက်မှာအဲ့တော့ပစ္စည်းဥစ္စာရဲ့အရင်းမူလဟာ ဒါနာဒါနာအကြောင်းကောင်းမှစီးစိမ်ဥစ္စာပြည့်စုံမယ်ရှင်းသလားအဲ့တော့ဒါနာတော့ပြည့်စုံပြီအာနိယကင်းဖို့လည်းမလိုဘူးလားပြည့်စုံပါဘူးဆရာတိုက်ကြီးဆောက်ပြီးကမှဖြဲအောင်ဆိုဖြဲအောင်ပါဟမ်လမ်းဖောက်မလို့ဖယ်ဆိုလဲဖယ်ရမှာဘုကမြတ်တို့စီးစိမ်တယ်လေကိုယ့်အကူပြန်ကြည့်ကြအောင်နော်တယ်လီဖုန်းတို့မီတာတို့အိမ်မှာရှိလားရှိဘောက်ချတေချာဖတ်ကြည့်ကိုပိုင်ထားတာလားငားတာလား အကုန်အငားကြီးပဲမြေကိုမဆောင်ပဲနေရတဲ့အေးဒီကိုလည်းဘယ်ဟာများပိုင်လို့လူလည်းမှတ်ပုံတင်ထဲမှာနေဖြစ်တယ်နော်ရှင်းသလားဒါဖြင့်ဘယ်ဟာများခင်ဗျားတို့ပိုင်လို့တော့အကုန်အငားကြီးပဲတော့ဒါဖြင့်အာနိယကင်းဖို့လည်းမလိုဘူးလားဘေးရှင်ဖို့ကအနာရောဂါကင်းဖို့ကအဲ့တော့အာနိယကင်းဘေးရှင်ပြီးအနာရောဂါကင်းခြင်းရဲ့အကြောင်းရင်းက သီလမှတ်တာမှတ်တာအနာရောဂါကင်းခြင်းမကင်းခြင်းဟာအန္တရာယ်ကင်းခြင်းမကင်းခြင်းဟာရှင်းရလားတို့ကတော့ဘာလို့လို့ရှည်ဆုံးကခံရတာသူ့မင်္ဂလာဘာမကောင်းလို့သီလကိုယ်ရောဂါပေါ်တယ်ကျမ်းမာရေးသိမ့်မကောင်းဘူးခန္ဓာကိုယ်ကြီးသာဝရတယ်သူ့မင်္ဂလာဘာမကောင်းလို့ဒီဘုန်းကြီးလေ ယောဂါပေါ်တာဘာဖြစ်လို့လို့သီလမကောင်းလို့အန္တရာယ်များတာဟောခုတရားလေးမှဟောတာဘာမှမကြသေးဘူးမနာလိုတဲ့လူကများတာဗျာ။ဘ
ကျုပ်လည်းမပြောရဘူးဘာမကောင်းလို့ရှင်းသလားပါမကောင်းနာသီလအကြောင်းမကောင်းတာသူများတွေမကောင်းတာလားဘယ်သူမကောင်းတာလို့ကိုအကြောင်းကိုသိရမှာတော့ရှင်းရခဲ့လားအဲ့တော့ခင်ဗျားတို့ကအန္တရာယ်ကင်းရလားသူစကားလုံးလတ်လတ်ပြောရဲ့လားပြောရင်ကျုပ်နဲ့ခင်ဗျားတို့ကပြောကြည့်မယ်လေရှင်းသလားကျုပ်လည်းမပြောရဘူးဘာမကောင်းလို့ရှင်းသလားဘာမကောင်းနာသီလအကြောင်းမကောင်းတာသူများတွေမကောင်းတာလားဘယ်သူမကောင်းတာလို့ကိုအကြောင်းကိုသ
Hobby no? Kemia balu na yoga genu suro. Tila a chiao kong yelu, piambio. Tila a chiao suro, a day chiao chile no? Piso ban chiao le. Siela. Hello, a day gamba kong yelu, yoga bala bobo, diwa tila long yo ao tailu, mayaula. Hello, a chu gong na song mala, a chiao gong on lo mala. Hey, kemia lu loga ma dong na chile, chitimia a chiao. Maria, say young yeda. Hello, but you are Mandala to the Mamma, count the last of the comma. But Mamma Piamma Bioyo, Palam of Yoyo, Robotana, Kitamia, young, count you as a new don't water. Siena, the Yazi Ramobu, a new don't water. Mata, young man, in his doing lap. Kitamia, young, Magong, go on, look ya. Siena. อาจารย์ก้าวออกซ้อมเนี่ยมาละก้าวลงมาละเออเปลี่ยนเปล่ามั้ยพิษตะเมียอาจารย์มะก้าวก้าวออกเปลี่ยนเปล่าพิษตะเมียอาจารย์ชินะล่ะไม่ชินะเปลี่ยนชินะพิษตะเมียอาจารย์ก้าวไปสุบิไฉนเนี่ยมาละมะก้าวก้าวออกลงมาละเอ้ยดาม่าเค้าเนี่ยรู้ตาตนาแล้วตุ๊ดเต็มมั้ยနိုင်ငံတော်แล้วตุ๊ดเต็มมั้ยလူမျိုးแล้วชินะเนาะ အဲ့တော့ငုံဆုံးပြထိုင်နေရမှာလားထားလာကြောကြလို့ကြမလားအဲထားလို့မြန်မာလို့ရမလို့ဖြစ်နေရှင်းသလားအလုံးကျင်းတဲ့တော့အဲ့တော့အကြောင်းကောင်းမှာအကျိုးကောင်းမှာအဲ့တော့ပစ္စည်းဥစ္စာတဏ္ဍာရဲ့အကြောင်းရင်းကဒါနအာနိယကင်းဘေးရှင်ပြီးယောဂကင်းခြင်းရဲ့အကြောင်းရင်းကဟုတ်ပြီအဲ့တော့အနာယောဂလည်းကင်းပြီပစ္စည်းဥစ္စာလည်းပေါ်ပြီဒါပေမဲ့ အသိဉာဏ်မရှိရချမ်းချမ်းသာသာနေလို့ရမှာအဲ့တော့ကိုယ်စိတ်နှစ်ပါးချမ်းသာခြင်းရဲ့အကြောင်းရင်းကဘာဝနာမှတ်တာမှတ်တာကိုရောစိတ်ပါချမ်းသာခြင်းအေးဘာဝနာအသိမရှိတဲ့လူဘာဝနာအထုံမရှိတဲ့လူဟာစီးစိမ်ဥစ္စာဘလောက်ရှိရှိချမ်းသာအောင်မနေတတ်ဘူးလက်ခံသလားရှင်းရောရှင်းရလား ຢາດູບະລောက်ជីជីဘာဝနာອະຕິမရှိရင်မအေးຈမ်းຍິນແດ່ດໍດັ່ງເມື່ອລောກມາຊິແດ່ກົງດຣະດີບະລောက်ປີ້ສົງປີ້ສົງဘာဝနာມາမຫຼົກຖ້າຍິນໂກແລ້ມະຊັ້ນດາບູດາມໍລູໂກສိတ်ນະບາຊັ້ນດາຈင်းຍິນອຈານຍິນຫາດາພຽງເບດິນເມດຍາລູເດລະອຈານຍິນສຍາສຍາອົ້ມມະລະຈະໂກຊິນສຍາອົ້ມມະລະ ชาเสียมรู้แล้วกูซ้อมมาไล่ไปมัดตัวมาเลยเชื้อทูล่ะบอกกูบอกบะลงบอกอาจารย์ไม่ก้าวรู้ฐานะမျိုးเสียมาไม่ใช่แกเว้นเนี่ยองค์ษาไม่ย่าตีจ้ากูเหมือนกะเชื้อแล้วไม่โทรกูถี่แล้วไม่โทรเอาสู้กูกันกูยอมกูสะเยดาแม้บ่มาไหนกู
ကိုကြီးစီရံမဲလေးကြွားခဲ့ပါဦးဆိုမင်းတို့အနေဆုံးမဲဘယ်လောက်တုံးกว่าငားရအဲ့ဒါတစ်ခုခြံထားမယ်ဘလာပါရင်တော့ပြီးပြီးသွားစရာကိုမလိုဘူးရှင်းသလားအပြင်းလို့ပါလဲဌာနအကြောင်းမကောင်းလို့ဥစ္စာမရဘူးရှင်းသလားတနည်းအားဖြင့်တို့ကအချောင်လဲမလိုခြင်းဘူးကြည်နားလဲနော် အဲ့တော့တော်တော်အချောင်းမလို့ခြင်းတာသူမင်္ဂလာကိုအထင်မကြီးနဲ့ဘာလို့ကိုယ်ကံမကောင်းတာကိုသိလို့ရှင်းရလားဒါဖြင့်အချောင်းအကျိုးကိုမှန်ကန်စွာသိဖို့မလိုဘူးလားကဲစွဲမြဲသွားအောင်ပြန်ပြောမယ်နောက်တစ်ခါပြန်မေးရင်ရမလားတကယ်လို့များအချောင်းညီညွတ်လို့နောက်တစ်ခါပြန်ဆုံကြအောင်မယ်ဆိုရင်ဒီတရားတွေပြန်မေးလိုက်မေးလို့မဖြေနိုင်ရင်ပြင်ပေါ်ကချက်ချင်းဆင်းပြန်မှာဆက်ဟောလိမ့်မယ်မထင်ဘူးရှင်းသလား ဒီစီဥစ္စာတနာရဲ့အကြောင်းရင်းဟာဟုတ်ပြီအန္တရာယ်ကင်းပေးရှင်ကြီးရဲ့အကြောင်းရင်းကကိုယ်စိတ်နှစ်ပါးချမ်းသာခြင်းရဲ့အကြောင်းရင်းကအကြောင်းကောင်းပါအကြောင်းစင်ကြယ်မှအကြောင်းမကောင်းရင်ရှင်းနေကြလားဟာဒီနေ့တော့ငါရှာလို့ခွေးလို့တော်တော်စင်စစ်ပြည်တယ်ဟေးဒီနေ့တော့ဟေးမြတ်လိုက်တာဘာကြောင့်မလဲ အကြောင်းကောင်းလို့အကျိုးကောင်းတာရှင်းရလားဒီနေ့ကျမ်းမာရေးကိုသိမကောင်းဘူးဘာမကောင်းတာအကြောင်းမကောင်းလို့စင်ကြင်တတ်ပြီလားမထမထအဲ့ဒါလောကရန်ကိုဒါနဲ့ရင်ဆိုင်ရမှာဒါမသိရင်ခင်ဗျားတို့အလွယ်လွယ်ချော်ချော်ဖြစ်တော့မှာလို့ရှင်းရလားကဲသူဖြစ်ချင်တာလေးဖြစ်ရင်ဘယ်လိုနှလုံးသွင်းအကြောင်းကောင်းလို့ အကျိုးကောင်းတာဘဝင်မမြင်လိုက်နဲ့အဲ့တော့ဖြစ်သမျှအကြောင်းဖြစ်သမျှအကြောင်းအဲ့ဒါမမေ့နဲ့တော့မမေ့နဲ့တော့ဒါမေ့သွားရင်ခင်ဗျားတို့လူညွန့်တုံးပြီးဆိုတာမှတ်ပြီးတော့ရှင်းသလားအဲ့တော့ဖြစ်ချင်တာလေးဖြစ်နေရင်ဘယ်လိုနှလုံးသွင်းမလဲကိုဖြစ်ချင်တာမဖြစ်ရင် ရှင်းသလားလူကျင်တာမရရဲ့အေးအကြောင်းမရှိရင်ကျိုးမရှိဘူးဒါပရိစ္ဆာသမုပ္ပါအစပဲတရားရှင်ကိုလိုမြတ်ကြီးကပရိစ္ဆာသမုပ္ပါဒါယုဒနိကေမှာပြောထားတာရှိတယ်ဣတိအိမသမိန်တတိဣဒံဟောတိအိမသုတ်ပါယတာဣဒံဥပ္ပစတိဒီကစတာပရိစ္ဆာသမုပ္ပါကဘယ်လိုကဒါမပြောပြီးတော့အဝိဇ္ဇာပစ္စယသင်္ခါရသင်နေလို့မတတ်တာ ရှင်းရောဣတိအိမသမိန်တတိအိမသမိန်ဤသို့သောအကြောင်းတရားသည်တတိသူတော်ကောင်းတို့ရဲ့တဏ္ဍာမှာရှိသည်ဖြစ်သောဣဂျံဟောတိအကျိုးတရားသည်ဖြစ်တော်၏ဟောအကြောင်းရှိရင်အကျိုးရှိတယ်တဲ့ဟုတ်ပြီနော်အိမသုတ်ပါယတာဟောဒီအကြောင်းတရားကြီးသည်ဥပ္ပါဒဖြစ်ခဲ့သည်ရှိသော အကျံဥပ္ပစတိဟောဒီအကျိုးတရားသည်ဖြစ်တော်၏ဆိုတော့အကျောင်းဖြစ်ရင်ဒီခြားလေးမှတ်လိုက်စမ်းအကျောင်းရှိရင်အကျောင်းဖြစ်ရင်ဟောဒါဖြင့်အကျောင်းမရှိရင်အကျောင်းမဖြစ်ရင်အဲ့ဒါပရိစ္ဆာသမုပ္ပါယအရင်အမြစ်ပဲရှင်းသလားဒါသိပြီးသွားရင်ဟိုဟာတွေဝေဘာတော့ရပြီအဝိဇ္ဇာဖြစ်ရင် ဒေကာရဖြစ်တယ်အဝိဇ္ဇာကအကြောင်းအကြောင်းရှိတော့ဒါဖြင့်အကြောင်းမရှိရင်ဒါဖြင့်ခင်ဗျားတို့အကြောင်းကျိုးရှိတာကြိုက်တာမရှိတာကြိုက်ရှိတာကြိုက်တာမရှိဘူးကိုမလိုချင်တာမရှိတာလားလိုချင်တာမရှိတာလား မရှိဘူးဆိုသေချာမေးအောင်ပါဘူးဟင်ဘယ်လိုအစင်မပြေးမှသိအေးတာပဲဟင်အစင်ပြေနေတော့မသိခြင်းသေးဘူးလို့ပါရှင်းသလားခိုးလည်းမရှိတာကြိုက်တယ်ဆိုအုပ်စိတာပဲလဲသွားမှာဆိုရသေးတာဒီနေ့တော့အဲ့တော့အကြောင်းကျိုးမရှိခြင်းရှိခြင်းဟာခင်ဗျားတို့နဲ့ဆိုင်သလားဓမ္မသဘောလားအဲဓမ္မသဘောဆိုတာသိထားမှာဩအကြောင်းလဲတို့အတွက်ဘယ်လိုအပ်ဘူး အကျိုးလဲဘယ်လိုအပ်တော့
มาชีเสียแล้วมาโลจินเสียไม่ใช่หรอกชีเสียแล้วโลจินเสียไม่ใช่หรอกทีนี้พี่อ่ะมาไอ้เนาะไม่ใช่ล่ะใช่ล่ะไม่รู้เจ้าจูอ่ะลุออกลุออกมาจีนักกันล่ะไอ้เนาะถ้าไม่ดีนี่เนาะไม่เปียวไม่ใช่ล่ะใจบ่เนี่ยไม่ใช่ล่ะใจอยู่อุเสยล่ะใช่ล่ะใจเห็นตาตาล่ะปริศนาสมุปบาทรวยได้ไม่ใช่มานี่ เนี่ยแต่ช่วงอันนี้บอกว่าเรื่องอะไรเลยเอ้ยรวยยังเลยพยายามเสียงกูร้องอย่างจีรุเล็ดลงมาเพื่อไหนกูพยายามอะไรพยายามอะไรเล็ดลงอ่ะพยายามเสียงใดพอได้สัตว์สมบัติน่ะลงมาตัวไม่เป็นพยายามอ่ะพยายามมาอยู่จีน่าตาล่ะแล้วเป็นดีเจ้าจูอ่ะที่เดิมที่เดียวที่จริงเชื่อกันมาซะเจ้าสี่ยิ่งเจ้ามาสี่ยิ่งเออเออ อาจารย์พี่ยิ่งอาจารย์มาพี่ยิ่งแล้วอิมาตานี่รอดาอีดันนี่รู้สติอาจารย์ชกแค่ดีสิ่งเดียวชกเลยชกเลยเสียอะไรที่เราต้องรู้ว่าอาจารย์จูมันมันกันนั่งลงตัวนั้นบุบลูละแล้วเราก็กังสูเลยตีบีอาจารย์จูเลยกังสูเข้าใจได้มาบ้างคน ดูอาจารย์จูเข้าใจไหนมาเสียละไอ้เราคุณตัวเราเนี่ยลูกบัวยากไงมาลูกตั้งบูฮาบาลีดูเนี่ยเนาะเอ๊ะลูกบัวยาตั้งบูดูได้หรือไม่กู แต่เป็นลูกพี่สาวลูกเจ้าบุยิ้มจิ้วละแต่เป็นลูกลูกมาลูกพี่สาวมาเลยลูกมีเย่คุณอาอุตส่าห์ไม่รู้แก่เลยอาเจ้าเย่เนี่ยเรามาบาลาเลยดานาเย่ตีลาเย่บาวนาเย่อะไปเป็นอะไรสิต้องไปเจ้ามโนตัตตาบาวจงละบ่อารมณ์เจ้าบุละลูกบัวฮะ ยากเกินไปแล้วยากเกินอะไรสุดหรอกูจะมุบยาหรอกจะเลี้ยงบ่งบ่วมมาดานาลุกเชนลุกเลี้ยงจะมาคุ้มมีสิ่งที่ชิวนายนะจงตุลุสาบีหรอจงตุลุเอ็ดดานาลุลุเชนเนาะนับยี่มาดานาลุย ทุกสิ่งเนี่ยทุกคู่ทุกการเนี่ยทุกนิจาระพิสาวีบีเมงลาสาวจ้าบ่าวเปล่าเชื่อไหมล่ะลูลาซาเลยบ่าวสาวเข้าไปละดานาลูลูยาดละดานาเลยมันมันกันลูกตาบุรุษดีเด่นเนาะนั่นไงนี่ดีเลยนะมีดูดูคู่ดูลาซาเลยเนี่ยบ่าวจะดีหรอไม่ดีหรอไม่รู้ไง ผู้ลาซาเนี่ยดูยาอิมามซาเนี่ยดูยาเขาเป็นเนาะเพราะฉะนั้นประกาศนั่นเนี่ยมะกาวยามะกาวจังลาซามะกินยาพิจารณาเราจะโน้จะมาเรื่องเนี่ยดูดีกว่าลูยิ่งจะช้าไปยี่ดียาเราหน้าจ้าบ้างยิ่งจะช้าเราลูจะกระดองตัวก้อยอยู่ ยันเนี่ยเอเดสุราทารอพิสาวพับพิจัยนะอันดูตัวเราซาลาเวทยานนาวิบยานนั่นแหละมันนาวิบยานมันนาเวเนี่ยบยานนั่นเป็นยังไงเนี่ยยิ่งจะชาเนี่ยไปยิ่งยุ่งไม่พงจีกูไม่จีบิบูเพราะไม่เนาะไปยิ่งยุ่งเลยพงจีดูดูดูลุกยิ่งจะชาเนี่ยพงจีดูดูตาชาเอาตรงไงเชนี่เออไปกูดูไม่อเมียกูจำมาดูเชนั่นละ ผมมาถึงแค่ติงงานวัวดอกกระดงดงแม่นี่อาจจะเราดับบุญยาอยู่เลยกันตัวพี่เราพี่ก็รู้แล้วแต่แค่ยี่จีเดนี่อ่ะโอ้มองยังเราอากูดูพี่แม่นี่อาจจะเราไม่เลยไม่จะเลยนะงานมาเลยเป็นน่าสะดุ้งอ่ะสาวเลยเดสะดุ้งเลยอ่ะบรรลุทุเลยโอ้ดับบุญยาเบี้ยงเบี้ยงเลยขยุ่ยใส่เลยนะเอ้ออากูดูเลยจีเว้กูดูดูว่ามันเบาแล้วสามชายเอาตัวกีตาร์ลงมานะครับจะต้องดันดันอีสเปนที่คุยมือเนี่ยดูดีพี่พาตัวเจ้าจะเรานำทางอยู่จีเจตันลุเลยก็ เช่นนั้นแล้วมีคำถามว่าอันนี้ใช่เดี๋ยวลงนี่ละอันนี้ไม่ใช่เดี๋ยวลงนี่ละกูดูจะไป
chào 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 anh em chỉ là lâu nay chơi gôn đi bao nhiêu lâu nay đàn này, ôi, đàn này lùi đến bắc kinh à, bắc kinh nhau, là, cho ông nó, hả, tao bảo bà là, ai là gu là, ai gu đồ là, ai gu đồ, tao bảo cha, lão bà, tao bảo mà cha, chị tu cứ mà làm thôi mà, tao thấy nó cái sao thế nào mà, xin rồi nó, gu đồ là, ai gu đồ là. อากุโตละอากุโตละอากุโตละเนี่ยพ่อบ้านน้องหมอเนี่ยมียีซะชะรองไงพี่รออเมียเนี่ยพระญาติรู้ความมันไม่อยู่ศีลน่ะล่ะดาวโตอ่ะยีซะชะรองไม่สมไม่อยากจะเค้าเหมียรู้มาฐานะกุโตศีลล่ะทีละกุโตศีลล่ะตีล่ะตีเห็นโวยมะล่ะไม่มีมาชะมาเราต้องนี่จะเค้าเหมียรู้ด้้วยมั้ยศีลน่ะเนาะเออโกบาลุโลโลทํามากุโตศีลมันไม่ศีลมันไม่ดีเป็นอเมียรอลาตั้วมะลุเนี่ยเดโอ้อเมียโตว่าละยันตารู้ขอตารู้โตละเดโอ้เลยตั้วมั้ยศีลน่ะล่ะกูต้ายพี่เ
The Boba, no? And the Boja in Basito. Loba, say, the Boma Jaro. And at the time below to Rube. Today, Ore Nijame. See the light. You know? ดาเมดิเดดูว่าเราเดโอเรียบาลุล่ะไปล่ะล่ะช่างเงินก็พาย่อน้ําเลยอุบ่าอุตุเมงละงายะแท้ๆตั้วอุบ่าดาตะนี้ลงห่อให้ลามาหมอบุเสียดล่ะไอ้แล้วช่างเงินเนี่ยอุตุเมงละไปอ่ะก้าวโนช่างเงินอ่ะไปบ่มาโนอุตุเมงละก็เสียดล่ะดาเมช่างเงินเนี่ยอุตุเมงละไปดูช้อเลย ทีนั้นเนาะอารมณ์ตัวบ่ปอกล่ะดาเพียงจีจานะฮะอเยบีมาลุลุเลยนับบีตั้วลุลุเลยเอ้อล่ะเอ้อล่ะตุนยาดิอลุลุเตซอดาซ้นอานามะจะฮะล่ะ6ปันไปเลยอนาโยกาผิดเลยหลูดิ6ปันเลยหลูอัตตาโห6ปันไปล่ะผู้กระเหมียวอลุลุดามะกินยามะกินเจ้ายะมะก้องยาบ่มะกินเตียเนี่ยมะก้องเตียไม่ใช่ล่ะทั้งนั้น อลูลาได้ลูกอะไรมากองได้ลูกลาไปได้ลูกอะไรเออบ่อปอยันแม่เนี่ยอปอยันบาเจ้เนี่ยเอ้ยสวยมองมาไม่เจอเดโอ้ฤเจ้เนี่ยกูโตเจ้ล่ะอากุโตเจ้ล่ะอ้าวมาตัวสวยมองมาเจ้เจ้ดิตบอบาล่ะหิบาเจ้ล่ะเดโอ้เจ้ล่ะอากุโตอูจิเปจีนักแกล่ะหิ โอ้มาซ้าไหนเนี่ยลูกอ่ะทําไมโบเลยซุกไงมาซุกเราจะไปหรอมะก้องเนี่ยประสันไปล่ะก้องเนี่ยประสันไปซุกไปสุดละยุยไปอ่ะอจูไปอ่ะเลยซุกอู้มาหึมะก้องน่ะหลูยินมะก้องจูไปไปมาบ่เปียก้องน่ะหลูมาだเป็นตุ้มเองล่ะบาลูกาซุกจีย่าได้เท่นอะเราจะอสุบไปแกกู เชื่อนะล่ะเอ๊ะเค้าไม่รู้อสุอยู่ยังล่ะไม่อยู่จริงอสุไม่ไปเนี่ยนี่น่ะล่ะอารมณ์ตัวบ่ปานเนาะอาจารย์ไม่กล้ายินกูจิฐานะเผ่บုံมาไว้ลุ้ลุยาลูกบုံตะบုံเนี่ยลุ้ลุยาได้ด้วยลูกบัวหาจำโบสิเด้ลูกพญาก็บอกล่ะเชื่อนะล่ะลูกบัวมาลุ้ยาแกได้แล้วสุติบ่ลุ้ไหนซะลูก เทพบ่มาเว้ลงไหนเลยเย็นน่ะกะล่ะนี่ตีละตีละสอดดีขึ้นเนี่ยนับบีตั้วอุโบสถ์ลงนัตตมิกลิโทราเนี่ยเป็ด
xin thật là bảo thân nà tâm ý tu là tam công ai dùng khán giả để bùng ấy thì ubo tu xong lưu rồi mà nhà bù bị rồi nà sư ra cả yếu âm tàn nu để tuệ tham gia luôn nhân đi ra mà xa luôn chỉ bị mẹ đủ à yếu cả chân nó bùi à chân nó nhân đi ra mà xa bám mà bị bù tu mình là ở đây làm cái cụ xin thật đó nà bị mà nhân đi ra mà xa yên tì đấy nà yếu cả âm tàn nu để tuệ nà tu đà xa chỉ cho chân lúc đó là tì làm việc nạp gì mà ủa xong luôn, làm việc cái đấy sao mong đoạt xong, nhớ rồi là, tao phải nhớ lâu buổi chân nà gaji ủa xong như nó bê la luôn, chỉ nhớ rồi là gì, làm việc lưu bùa đam bố đi, bao lâu này luôn, đi la sau đi này luôn đam bố gì đấy, xem đi nó, đâu được chắc cả, bhavana, tamatha bhavana. Vì bà thân à, bà vân à, bè bò mà bè bò lùi à. Nạp dì đi à dò thay lù. Mà yà vù. À bè bò mà vò. Tà lấy sàng bò. À bè mà bè lù lùi à. Thà mẹ, lù bò à đàm bò dì, bà rì chào đàm bò xì rà lè. Đà nà, tì lạ, bà vân à, đà bì đà mẹ. The relation rule. Nãy xin bố bí ra. Xin thật là. Ê rồi, lúc bố bác lúc bí ra nhìn bà lúc bác. Đà nà, tì lạ, bà vã nà, đi dâu mà lâu nay mà. Lúc bí ra mê. Đà lúc bí chú nà bố bác lưu. Xin thật là. Lúc bí chú nà ông bí ra nà cũng là đáy bí ra mà. Thì nên lúc bí ra ông bà lúc bác. Đà nà, tì lạ, bà vã nà. Đã mà lưu à gì vậy? Lưu gồ? Xin thật là. Xin thật là. Lưu sô ra gồ diễn sá ra dò cháu. Nào. Cái yu nà dê xí dò cháu. Xin chí nhau tí á xí dò cháu. Xin thật là. Đáp nhận của nhà rồi. Lưu bí ta chân thật là. Xin chí nhau, xin chí nhau. Ngài rồi tí lấy sáng lưu nê bí tí cháu mà là lưu phía ông lâu cháu mà là. Lưu mê lưu phê bái thế à mùi đai lưu mập chế phung đó. Xin thật là. Lưu phía nè tí lấy sáng rây bóng này ra đêm chú là. Chí nà ngài nhìn lâu đà hà bà lệ. Lưu là tí lấy sáng là. Thà mình có thà nà mà chí nà ngài nhìn rây xí nê yếm. Ê, ế là lưu mê lưu phê à mùi bê mê. Tại lấy sàn phía này này. Tại lấy sàn dây lâu để mà bao này. Bà phía này đâu. Xin thật là. Tại sao mô lộ. Ở trên tế diện. Lê bà lô diện. Xin yê lô diện. Thế là bà bí đạo không biểu thả. Bà bà mô lộ này. Ô yô ô bà mô bù chìa mô. Mẹ nè mà xô lô. Xin thật là. Á lâu mà ở tí tí cô á lôi yên tùm nhá. Trên tế này xây đi. Xin nè nè. Ê là lưu dây mà bảo tế bù. Thì nè kênh là. Á lâu tùm bóng bóng chá thật là. Á chú hóa xì yên là. Như lê thật là nè mà đi à khai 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 khai. Ê á bói gù bèm bí đó. Tù rô mà. Chó sáng bây á. Cô ưu dê nô nê nê lê lê lôi gù gù yào là rà bó gù. Đà mô xì ông sáng bó gù. Ở đó khu lô khai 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 giá đây là lâu hòa ra, chú xì mà gọn này. Khu đi áo với lâu hòa ra, khám giá lô tôi ở tí biên nhà đô thật là. Sĩ đà kỳ lý đi có giáo lại là. Là thuê lâu hòa chú nạp đi. Làm chú này xem bí ông biểu rằng là. Ô, đê biểu nó, đê biểu nó, tôi mình là đê mà chạy đi. Chú mới xì mà nếp hẳn đeo mà là này. Xuyên là. Giáo yà yà, nê nà bếp yà. Nê nê mà tết là xô bí rồi. Nó. Rồi ý thì là sao đấy, bởi vì bây giờ thì mẹ ý là ngọng lý đấy. Lưu mẹ lý đào hoàn chí đi đấy. Xin thật là. Ê là bà tu đi áo vẹp dàn à lê tu mẹ là đi áo vẹp dàn à lê tu. Ê lưu áp dàn là bí hoa đó là ý đẹp chết đấy, yô bà tu tu vẹp đúng chú ý. Hoa lý. Chí tu chú bí đọp dàn, đi áo vẹp dàn lý đó, lô bà đó là lý tinh chí hông sông thái dạ bà. Xin thật là. Mà cái mẹ đó mới xếp mẹ chú gà xếp lụt đi đó mẹ.
Tập hợp bà là hì. Hãy là lưu miá lì đào hông. Chí lì. Hãy là chú xí ông lâu bê nì đà. Hô bì nó. Hãy là bà lâu này mà lưu bì đà. Đà nà tì lá bà và nà. Tì tông bà mà lâu này ghê yê. Lưu gồ mập chế tìu. Xin là. Đà mô lô chí này nghe nhé. Xây xí nê yê. Lưu bì đà vì là tì lấy xàm chế nê đà là. Bà bà là lại. Đà biên á lô. Chán chú tui yên miết đà thá bà. Chán chú tui yên. Hô bì. Cô thê tà rê lù tui yên. Mù rì chà bà bà. Ô a chàng gong lù. Chú gong xà rê. Ngà lê a chàng gong ông. Chú giá mê. Đi rê đi gong mô nê chán nà rê si yau chà bà si. Xin đà là. Cô thê nên chà rê lù. Nên chà rê lù. Ô xà đà nà. Yà đù gong tì. ปัญญาอติญญ์เข้าไปเนาะเค้าว่าไม่เจอแล้วรู้สู้องค์ษาไม่น่ะเราช่วยเนี่ยบ่ผู้อติญญ์ไม่ปี่สงชายเลยกรุณาทาอ๋อตุเตยะไม่ตีได้หรือบ้าไม่จ๋าอมันเตยะเมียนๆตีบาสิตีบ่ตีไม่เห็นเนี่ยบวชก็อมันสงล้มหยอดบาสิกรุณาทาเห็นล่ะอารมณ์จีนะแกล่ะดาเพียงตุ ทีใดน่ะสิทธิ์ช้าได้อภิปโยเสียหลุไม่ใช่เราเนาะกูเนี่ยหน้าเองกูก็อมาเกินน่ะมาณีได้ดูด้วยโหลมามันติเองกูว่าตุ๊แท้อติญญ์ปี่สงเลยปี่สงนี่เองมาได้หลูอภิพ่อเนี่ยมาล่ะกูตุโหลไม่มาอ๋องลงออกมาตะอู้มากูตะอู้ก็ตีขันตะอู้ชุยิงเจ็ดกูตะอู้ก็คว่นลุ่นนี่เอง ดอกกะมามาชั้นตาเสียอย่างชินล่ะอารมณ์จีนะเนาะดาเพียงอเป็ดเปียวနေจังวะล่ะน้าแลอ๋องลงออกมาล่ะตะชั่วมะเลยพ่อพี่เอ๋เตย่าฤนาพี่รอหลูฤเล่กูมะณีจินเนาะอูยอ๋อดูบาสิป่องตัวหลูแน่มะณีบาแน่ณีอยู่สิอ่ะเนาะเนี่ยล่ะเราตะไลษันไม่สิล่ะตะไลษันเนี่ยณีอยู่สิอ่ะชินล่ะ တရားသိလာရင်လူတော်မတိုးရဘူးလားလူပီတလာမှာလူပီတလာရင်လူဝင်ဆန့်လာတယ်ခင်ဗျဟုတ်ပြီနော်မားတဲ့လူကိုလည်းခွင့်လွတ်တက်လာတယ်နှိမ့်ကြလူကိုလည်းကဲတင်တက်လာတယ်မြင့်မြတ်သူကိုလည်းနှလုံးသွင်းတက်လာတယ်ရှင်းသလားအဲ့တော့တရားသိလေလူဝင်ဆန့်လေဒီလိုဖြစ်ရမှာအဲ့ဒါတရားသိခြင်းအောင်ဆောင်တဲ့လူကြတော့လောကမှာလေအဲ့ဒါသိခဲ့တာမရှိတာထဲ มาตีจินน่ะปูแค่ได้มาธรรมดามาตีดาแท้แล้วอู้ตุเมงกะยังอู้ล่ะบ่รู้ได้เนี่ยรู้ตีจินเอาลาสวดพยายามมาปี้เอาบ่อู้อกงสวดน่ะแกชื่อล่ะบ่เอาซื่อแล้วญาติหลูမျိုးเนี่ยอาจารย์เมี้ยมาแล้วจอกชิด เอ๊ะอเมริกันมาแล้วจอกชิดเอ้อน่ะเนี่ยกูรู้ไม่ตีจริงหรอกฮะกูปุตุอกุตุเวจิพุทธภาษาဖြစ်ပြီးဒါမသိဘဲနေကြတာရှက်เสียပေါ့ရှင်းလားအဲ့တော့တိကျင်စိတ်ကလေးမွေးတယ်မွေးတယ်မှတ်တာခင်ဗျားတို့ဘယ်လောက်တိပြီးတော့အများကြီးလူတွေကုသိုလ်မင်္ဂလာလေအများကြီးလူတွေ ตีอ่องจูซายินเนี่ยตีตะหลอกกะลีဖြန့်ဝေသွားတယ်ကုသိုလ်မင်္ဂလာတော်လိုက်တာမလုပ်နဲ့ကျုံလဲကျိုးသားတို့ဟုတ်ပြီနော်တရားတပုတ်ခေါ်တော့မယ်ဆိုဒါအခြေခံနေမို့လို့သုတ်တော်အစင်တွေခေါ်တော့မယ်ဆိုခင်ဗျားတို့ထက်15မိနစ်နာယီဝက်ပဲကြိုဖတ်တာစောစောကဖတ်ထားရင်လည်းမေ့သွားမှာဆိုလို့ရှင်းသလားဒါပြသူ့မင်္ဂလာတက်လွန်းလို့လာဟောနေတာလားမဟုတ်ဘူးသုတ်တော်အခုပြောနေတာတွေကမှားသလားမှန်သလားချွေရင်းထားတဲ
ဒီတော့ဘာလို့မလဲဒီသုံးပါမလုံးနိုင်မင်းနဲ့ရှင်းတယ်နော်အဲ့တော့အခုတို့တော်ကောင်းတို့သိခံရမှာလူပေါင်းလူဘဝရခိုင်ကလေးမှာကိုဘဝလေးကိုတန်ဖိုးရှိအောင်
loa, phu đào loa mẹ. Ok, no? Tam bố ti mà tam bố chi. Bạn biết thế? Am yu mà ông loa. Bạn mà ông loa mẹ? Bố đào bà thà, nhà mà lưu vô lưu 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 ยาๆแล้วขั่นนี่แหละเบิดเสียสิปี้อ่ะมาลุลุอาจารย์เมียนสิปี้อ่ะมาลุลุด้วยอมโยโกมะหมั่นมูชี้ดล่ะพระอาหารได้แท้มาพระอาหารธรรมคันนาสรว่าโลกิด้วยล่ะโลกุตระด้วยฮะพระอาหารได้มาโลกิด้วยล่ะโลกุตระด้วยเอ้ามีมาลุลุนี่อ่ะอัจฉิตรุตะမျိုးสีแล้วลูกบุญญาตาญัตนาเปียงมั้ย มามามาตั้วไปเฉยนะบ้ามาป่ายๆเนี่ยไม่มีเนี่ยตนาเสียไม่ก้าวนะปุถุโกกูโกโกบอกว่าจุกก็ไม่ตนาบ่กูตุมาตบบ่ได้เนาะปุถุโกกูอ๋องั้นเนาะกูว่าแต่ปิติที่มาเปียฮะชื่อว่าจิโกเล่มดาญูเล่ ว่าบ่ตบบ่ยังล่ะตบบ่ยังล่ะสิยอจินะกะล่ะเออกูบัวลิกูตําโมชีอองดูจาจาบ่เนาะบ่ชีดาแท้บ่ตีดาแท้บ่ตีจินาบ่แค่ไอ้นี่บ่ตีจินาแท้แค่ดาสิ มติจินาแท้ตีจีนเอาซองน่ะปูแค่อีเด้มัดฮะมติจินาแท้ถ้าเค้าไม่รู้ไปตั้งซะเนี่ยแค่ซုံးหลูမျိုးนี่โลกะมาอฉุยอ่ะแค่ซုံးเปล่าซะมาตุ้มเหมือนกันล่ะส่วนบรรมาหลูမျိုးฉิ่วอ่ะแค่ซုံးมั้ยชี้ดล่ะบ้าวสุตรุอกงลงตีหยองกาได้อย่างล่ะ ตีจีนเอาซ้อมเลยไม่ได้ยังตีดาหลูๆไม่ได้ผีแล้วก็บ้องเยอะตาเมียน่ะเปล่าล่ะคุณน่ะบ่ไม่ได้พระอาหารลอกิด้วยล่ะโลกุตระด้วยล่ะพระอาหารธรรมขันธ์อะไรมาลอกิด้วยแล้วปี่สงพี่ตาลอกุตระด้วยแล้วปี่สงพี่ตาเอ้าล่ะเค้าไม่รู้อยู่คันชิ้นลุ้นๆจุ๊บปี่อย่างลุ้นล่ะ เนาะอุเสยอ่ะติสสารเนี่ยปัสสัพพิโยตะไกยอ่ะเนี่ยบาลุดาเลยลงเนาะพี่อ่ะตีกันนี่เจริญาชีเลยนัดเจนเนี่ยพี่อ่ะพี่อ่ะตีတော့มาตะบัดเราไปดูတော့เอ้ายูยาเตียนกินดูอาลุดูโยกะเปี่ยวมาเนี่ยเลลงเนี่ยเนาะเจริญาชีอุ้มมาตะเป็นเนี่ยละไตฉิเตเนี่ยยงๆกรีได้ทู ว่าเนี่ยบาลุโลกเค้าเนี่ยตีมาเว้ยลุชิญลุเค้าเนี่ยตีมาเฮียเตียรี่ไม่สนมุล่ะรู้เหมือนกันน่ะยันเปียเออเชิญเนี่ยลอกิอ่ะลอกิตัตตะลอกุตระก็ขันธ์เพียงลุโลจุ๊กชาดาเปิดกะต้องบ่เนาะพญาฮ้อได้ธรรมคันธ์อ่ะลอกิด้วยไม่ป่าวูล่ะลูกเว้ย ခုခမရတို့သာသမိဝမိဘဝလင်ဝမယဝဘသူဟောထားတာလဲရှင်းသလားအဲ့တော့လောကီလောကုတ္တရာနှစ်ဖြာအကုန်ပြည့်စုံအောင်ဟောထားတာဘုရားဟောဓမ္မခန္ဓာထဲမှာနောက်ထပ်လို့ကြုတ်ရှာတာပြည့်တဲ့ကတော့မဟုတ်နော်ဘုရားဟောတဲ့ဓမ္မခန္ဓာလောကီအတွက်မပါဘူးလားလို့မေးခုခမရတို့သာသမိဝမိဘဝလင်ဝမယဝ ဘုသူဟောထားတာလေရှင်းသလားအဲ့တော့လောကီလောကုတ္တရာနှစ်ဖြာအကုန်ပြည့်စုံအောင်ဟောထားတာဘုရားဟောဓမ္မခန္ဓာထဲမှာနောက်ထပ်ပြည့်စွတ်စရာလဲမရှိဘူးနောက်ထပ်ပို့လို့နှုတ်ပြည့်စရာလဲကျေနပ်ကလားအဲ့တော့တရားကြီးခမားမှားနေပြီဘုရားဟောထဲမှာလောကီကောလောကုတ္တရာကောပြည့်စုံပြီသားလို့စီးပွားဥစ္စာရဲ့အကြောင်းရင်းက ဒါနာအဲ့ဒါဖေသိမဟောလာတာဒီတရားရှင်းတယ်နော်မထာမထာစီးစိမ်ဥစ္စာရဲ့အကြောင်းရင်းကအာနိယကင်းဘေးရှင်ချင်းရဲ့အကြောင်းရင်းက
好比高僧那把强大的也叫人啊，现在给哪里？这强大给啥落地的啦？我说老夫讲高音，啊讲么高音？大家我说凭什么讲？那讲高傲，老大上台人不要说嘛，别说没。养娃不得嘛的，现在呢？不要好的嘛，老几老高子啦，那偏龙别说没的，谁呀我得比我六级我将我。够我包了，工在六千不六六，那时候他科长嘛，他科级我讲的呀，阿爸，因我头把里头嘛是，科三没说一个，哎你们八米的，现在啦，阿龙进来的喏，哎喏 ，less we mean 的我，奈昂代铺对，也是古龙面几个 ，less we mean 的也，几把讲就好来着，后嘛阿三他大爷阿妈个。啊，大叔，路也累呗。都罗鸡巴将这压力嘛，鸡巴往路来走，带车多了，但平安好啊，都车多。几那个了？几老几嘛比较稳的，老狗的啦，好路狗不一样。现在啦，给看下路，这压力也嘛啦，没这压力的呀。啊？嘛，练得上去了，干那吧，练得上去了，练牛呢，来克来来克来，念的啦，练不得上了，别来个修，下面别来个读，马路练牛啊读啊，来克来修你路，来克来马路修啊。哎呦，谁都不要紧，谁都起码不要紧嘛，不？好比喏，这马子呀嘛了，阿的马子呀，那苗龙子呀嘛，这苦嘞不老马子嘛皮肤，现在啦，这马子呀没说，阿的马也嘛呀，阿的马子呀没说人嘞，咱们人有把养猪呀的，来克来西路猪啊，马达马达，人有把养猪呀的。来看来吧，叫西亚的，来，都是那些个，谢了，哎，这也是哪里的养老多啊？记得着喏，哎，那我们把它，哎，看弟弟呢，我们的这亚的，我们的亚乌龙没的，那库龙的亚，老几来的亚没？记那个啦，哎，这里卢比达也比较比比，卢皮就那奥，我们那边嘛是奥。แล้วลูบิดาของบาลีล้วนทานะศีลภาวนาရှင်းတယ်เนาะแล้วลูกบัวยาไก่มาอกางซูแลตียามั้ยอาจารย์จูแลตียามั้ยอมาอมันแลตียามั้ยရှင်းยะล่ะเอออะห่ามะแน่เพียงโหญานตะบ้อเนี่ยต้วยเปาะฮ้อเลยมั้ยเออทีนี้อกางซูပြောแกบีๆมะเนี่ยทีนี้บาပြောเลยอาจารย์จูองค์สาธนะเยอาจารย์ยิงกาทานะအန္တအနေကင်းပေးခြင်းရဲ့အကြောင်းရင်းကဟုတ်ကဲ့ကိုစိတ်နှပါချမ်းသာခြင်းရဲ့အကြောင်းရင်းကအဲဒီလိုသာပြည့်စုံအောင်လှုပ်ထားရင်သူတော်ကောင်းတို့အတွေ့လူပြည့်ရာဂျိုးနတ်မဲလူပိသမဲတန်ဖိုးရှိလာမဲအဖိုးတန်မဲအမျိုးမှန်မဲရှင်းနိုင်ကြလားအဲ့တော့အဖိုးတန်အောင်လဲဘယ်သူကိုယ်ဘယ်သူစောင့်ရှောက်အမျိုးမှန်အောင်လဲဥစဉ်တို့ကပြောယုံပဲတန်နိုင်တယ်ဖရားနဲ့ဥစဉ်တို့တာဝန်ကပြောပြဖို့လောက်ရမှာကရှင်းရကြလားဒါဖြင့်မရှိတာထက်မသိတာထက်မသိကျင်တာခက်တယ်ဒါမို့သိကျင်စိတ်ကလေးမွေးကြပါအဲမသိကျင်တာထက်သိကျင်အောင်ဆောင်တာပိုခဲဤတဲ့တို့မှာအလုံးသိကျင်အောင်ဆောင်တဲ့စိတ်ကြီးရှိနေတဲ့အတွက်ဒီနေ့ကစပြီးငါဘာမှမသိသေးပါလားလို့ပြန်ရပါဘုရားရှင်ပါဘုရားရှင်ပါဘုရားရှင်ပါဘုရား